အားလုံးပဲမင်္ဂလာပါကျမတို့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုကတော့ကိုယ့်ရဲ့ဖုန်းကနေကတ်တုံးဗီဒီယိုကိုဘယ်လိုလုပ်ရမှာလဲဘယ်လို edit လုပ်ရမှာလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်အဲ့ဒါဆိုသမီးတို့အရင်ဆုံး Play Store မှာတွားပြီးတော့ app ကို install လုပ်ရအောင် Play Store ထဲဝင်မယ်ပြီးဒီ search bar မှာအရင်ဆုံးသမီး edit လုပ်မဲ့ app ကိုယူမှာမယ် KineMaster ကိုသမီးကသုံးထားပါတယ်လူစီမင်းတို့ကကိုအဆင်ပြေတဲ့ app ကိုသုံးနိုင်ပါတယ်သမီးကတော့ KineMaster ကိုသုံးထားပါတယ်နောက်တစ်ခုကသမီးတို့ image search ဆိုတာလေးကိုရေးမယ်သမီးကရေးပြီးသားမလို့ဒီမှာပေါ်နေပါတယ် image search ဆိုတာကိုနှိပ်လိုက်ပါပြီးရင်ဒီအောက်မှာနည်းနည်းချလိုက်မယ်ဆိုရင်အပြရောင် logo နဲ့ပေါ့နော် image search man ဆိုတာလေးရှိပါတယ်ဒီ app ကို install လုပ်ပေးရပါတယ်တမီးကတော့ install လုပ်ပြီးပါပြီနောက်တစ်ခု app ကျတော့ animals post ဆိုတဲ့ဟာပါ animal posting ဆိုတဲ့ဟာပါဒီ app လေးပေါ့နော်ဒီ app ကိုလည်းတစ်ချက် install လုပ်ပေးပါတမီးကတော့လုပ်ပြီးပါပြီအဲ့လိုဆိုရင်တမီးတို့ဘယ်လိုမျိုးလုပ်ရမှာလဲဆိုတာကိုစရအောင်အဲ့လိုဆိုသမီးတို့အရင်ဆုံး background မှာထည့်မဲ့ image ကိုအရင်ဆုံးတွားပြီးတော့ရှာပါမယ်အဲ့လိုဆိုသမီးတို့ image search man ဆိုတဲ့ app ထဲဝင်မယ်ပြီးရင်ဒီလိုမျိုးပုံစံလာပါတယ်သမီးက cartoon background ကိုရွေးမှမလို့ cartoon background ကိုနှိပ်မယ်ဒီမှာ background လေးအများကြီးလာပါတယ်လူချင်းမင်းတို့ကြိုက်တဲ့ background ကိုရွေးနိုင်ပါတယ်သမီးအခုရွေးမဲ့ background ကတော့ဒါလေးဖြစ်ပါတယ်ပြီးရင်ဒီအောက်မှာ download ပေးထားပါတယ်အဲ့ဒါကို download လုပ်နိုင်ပါတယ်ပြီးရင် download လုပ်လိုက်မယ်ဆိုရင်သမီးတို့ဒီပုံက image ထဲသွားမှာဖြစ်download လုပ်ပြီးပြီဆိုရင်တမီတို့ကကတ်တုံးဗီဒီယိုကိုစလုပ်ရအောင်အဲ့ဒါဆိုတမီတို့ဒီ animal ဆိုတဲ့ app ထဲဝင်မယ်ပြီးရင်ဒီလိုမျိုးပုံစံလေးလာပါတယ်ဒါဘာအကောင့်ခေါ်လဲမသိပါဘူးတမီလဲတကယ်လို့ဒီအကောင့်မလို့ချင်တခြားအကောင့်လို့ချင်နေဆိုရင်ဒီ app ရဲ့ပြီးမှာပေါ့နော် change ဆိုပြီးရှိပါတယ်တမီ box လေးနဲ့ပြထားတယ်အဲ့ဒါကိုတစ်ချက်နှိပ်ပေးပါဒီမှာအကောင့်လေးအများကြီးရှိပါတယ်ကိုကြိုက်တဲ့အကောင့်ကိုအလွယ်တကူရွေးနိုင်ပါတယ်ဒီမှာပါအကောင့်မျိုးစုံရှိပါတယ်တမီအခုရွေးမှတော့ခွေးကောင်လေးဖြစ်ပါတယ်ပြီးရင်ဒီအပေါ်မှာ apply ဆိုတာလေးရှိပါတယ် apply ကိုနှိပ်ပေးပါဒီခွေးရအားကြီးနေတယ်ဆိုရင်ဒီမှာတမီ box လေးနဲ့ပြထားတဲ့ဟာကိုအပေါ်အောက်လုပ်လို့ရပါတယ်အောက်လုပ်ရင်တီးတော့မှအပေါ်လုပ်ရင်ကြီးသွားမှာပါအဲ့ဒါကိုကြိုက်တဲ့အရွယ်ပေါ်မူတည်ပါတယ်တမီကတော့ဒီလောက်ပဲထားတော့မယ်အဲ့ဒါရဲ့ပြီးမှကျတော့ကင်မရာလေးနဲ့ရှိပါတယ်အဲ့ကင်မရာကဘာလဲဆိုရင်သူက zoom in zoom out ဖြစ်သွားတာပါအဲ့ဒါလည်းကိုကြိုက်တဲ့ပေါ်ကိုလူချင်တဲ့ပေါ်မူတည်ပြီးထားနိုင်ပါတယ်ပြီးရင်တမီတို့ background ကိုရွေးမယ် background ကိုဘယ်မှာရွေးရလဲဆိုရင်ဒီအောက်မှာတမီပြထားပေးပါတယ်အဲ့ဒါ background ကိုတစ်ချက်နှိပ်ပါပြီးရင်ဒီမှာ background အမျိုးအစားအများကြီးရှိပါတယ်တမီကအခုအစိမ်းအောင် background ကိုရွေးပေးထားပါမယ်ပြီးရင်အပေါ်မှာ apply ဆိုတာရှိတယ် apply ကိုနှိပ်မယ်ပြီးရင်ဒီခွေးကိုဘာလောက်ခိုင်းမလဲဆိုရင်တမီတို့ကပြေးတာလောက်ခိုင်းမှအတွက်ပြေးတဲ့ post ကိုအဲ့လိုယူရမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီအပေါ်မှာကြည့်ပါတယ်တမီပြထားပေးတာဟာအဲ့ဒါကိုတစ်ချက်နှိပ်ပါဒီမှာအများကြီးရှိပါတယ် walking ဆိုရင်လည်းသူက walk လုပ်နေမှာပါ eating ဆိုရင် eat ဆိုရင်သူက eat လုပ်မှာပါ run ဆိုရင်သူပြေးမှာပါအမှတမီတို့ run ရွေးပြီးရင်ဒီမှာ apply ကိုနှိပ်လို့ရပါတယ်ဒါကကြည့်ရတာအရင်အစင်မပြေဘူးဆိုရင်တမီတို့ဒီကင်မရာဆိုတဲ့ဟာနည်းနည်းရှာလို့ရပါတယ်အဲ့လိုဆိုရင်သူကနည်းနည်းအဝေးရောက်သွားမှာဖြစ်ပါတယ်ပြီးရင်တမီတို့တကယ်တော့သူ့ခေါင်းကအခုဒီဖက်လက်နေတယ်တမီတို့တကယ်တော့ဟိုဖက်လက်ချင်တယ်ဆိုရင်တမီတို့ဘယ်လိုလက်ရတာလဲဆိုရင်သူ့ခေါင်းကိုနှိပ်ပြီးဒီဖက်လက်ပြီးလိုက်ပါသူဒီမှာဒီဖက်လာပါပြီဟိုဖက်လို့ချင်ရင်ဟိုဖက်ပေါ့နော်တန်တန်လေးလို့ချင်တန်တန်လေးလုပ်နိုင်ပါတယ်ကိုကြိုက်တယ်လို့ရွေးလို့ရပါတယ်တမီးကတော့နည်းနည်းဆောင်းဆောင်းလေးပုံစံပေါ့နော်ဒီလိုပုံစံလေးရွေးပြမယ်ဘာလို့ဆိုရင်တမီးရဲ့ background ကအဲ့လိုမျိုးပုံစံဖြစ်နေလို့ပါပြီးရင်တမီးတို့ဘလောက်အရှည်လို့ချင်တော့အဲ့လောက်ကို record လုပ်နိုင်ပါတယ်တမီးကတော့ record လုပ်မပြတော့ပါဘူးတမီး record လုပ်လိုက်ရင်တမီးအခုလုပ်နေတဲ့ video ကပြတ်သွားမှာမလို့ပါလုပ်ပြီးပြီဆိုရင်တမီးတို့ edit လုပ်မယ် edit လုပ်ဖို့တမီးက KineMaster ထဲဝင်မှာဖြစ်ပါတယ်ပြီးရင်ဒီမှာ create new ဆိုတာကိုယူမယ်ပြီးရင်ဒီမှာ create ဆိုတာကိုယူမယ်ပြီးရင်တမီတို့မှာဒီမျိုးပုံစံလာမှာပါပြီးရင်တမီတို့ကခဏယူထားတဲ့ background ကိုအရင်ဆုံးထည့်မယ် background ကိုတမီတို့နည်းနည်းရှည်ရှည်လေးလုပ်ပေးမယ်လုပ်လိုက်မယ်ပြီးရင်တမီတို့ခဏခွေးပြတဲ့ video ကို record လုပ်ထားတဲ့ဟာကိုဒီမှာထည့်မယ်အဲ့ဒါကိုလည်းတမီတို့နည်းနည်းရှည်ရှည်လေးလုပ်မယ်ပြီးရင်တမီတို့မလို့ချင်တဲ့ဒီမှာအစမ်းရောင်လေးရှိတယ်တမီတို့မလို့ရှင်တဲ့အပိုင်းကိုတမီတို့ဖြတ်မှာဖြစ်ပါတယ်ပြီးရင်ဒီမှာပြီးမှာပေါ့နော်ဒီမှာ cut ဆိုတာလေးရှိပါတယ်အဲ့ထက်တစ်ချက်ဝင်မယ်ပြီးရင်မလို့ချင်တဲ့အပိုင်းကိုဒီလိုမျိုးဖြတ်နိုင်ပါတယ်ပြီးရင်ရပါပြီပြီးရင်ဒီခွေးကိုဒီမှာလမ်းပေါ်မှာလာထားပါမယ်ပြီးရင်တမီတို့ဒီ background ကအစမ်းရောင်လေးဖြစ်နေတယ်အစမ်းရောင်ကိုဖြတ်ချင်တမီတို့ဒီမှာပဲနည်းနည်းပြန်အောက်ချပါ
Pin DB chroma key ဆိုတာလေးရှိပါတယ်အဲ့ထဲဝင်ပေးပါ Pin D အပေါ်မှာတစ်ချက်ဖွင့်ပေးပါ Pin အပေါ်မှာ50အောက်မှာ50ထားပေးပါအဲ့လိုဆိုရင်ဖြစ်ပါပြီ Pin ပြန်ထွက်လိုက်ပါ Pin တစ်ချက်ဖွင့်ကြည့်ပေါ့နော် Okay တမီတို့ဖြစ်ပါပြီခွေးလေးလည်းပြီးနေပါတယ်ဒါပေမဲ့ခွေးရနေရမရှိဘူးဖြစ်နေတဲ့အတွက်တမီတို့ကနေရရွှေ့ဖို့အတွက်ဒီခွေးကိုပေါ့နော် select လုပ်မယ်အောင်မဗီဒီယိုကိုဒီဘေးမှာပေါ့နော် top ကလေးနဲ့ရှိပါတယ် top လိုမျိုးမြင်ရပါတယ်အဲ့ဒါကိုတစ်ချက်နှိပ်ပေးပါပြီးရင်နည်းနည်းနေရရွှေ့ပါပြီးရင်ဒီပေါ်မှာ plus လေးရှိပါတယ်အဲ့ဒါကိုနှိပ်ပါကိုလိုရှင်တဲ့နေရာအထိပေါ့နော်ဒီခွေးကိုပြန်နေရရွှေ့ပေးပါပြီးရင်ပြန်နေရရွှေ့ပါဒီဗီဒီယိုကိုလည်းနည်းနည်းနေရရွှေ့ပေးရပါတယ်ပြီးမှခွေးရဒီလိုပြေးသွားမှာဖြစ်ပါတယ်တမီဘာကြောင့် Guide Master ကိုတုံးရတာလဲဆိုရင် Guide Master ကိုလူများကတုံးတက်လို့ပါ Guide Master အရန်လူတုံးတဲ့လူများတဲ့အတွက်တမီက Guide Master နဲ့လုပ်ပေးရတာဖြစ်ပါတယ်တမီကလုပ်ပြီးပါပြီအဲ့လိုဆိုရင်ဒီမှာ play ဆက်လုပ်ကြည့်မယ်နော်ဘယ်လိုတွားတော့ဒီမှာပါသူတွားပါပြီမလို့ချင်တဲ့အပိုင်းကိုကျတော့ဒီမှာဖြတ်နိုင်ပါတယ်ဒီမှာဖြတ်တဲ့ဟာလေးရှိပါတယ်ဒါကတော့ edit လုပ်ရတဲ့အပိုင်းကိုတမီးကပြောတတ်ပေးတာဖြစ်ပါတယ်ဗီဒီယိုကိုနှစ်သက်တဲ့ဆိုရင် like share comment လုပ်ပေးပါပြီးဆုံးအောင်ကြည့်ပေးတဲ့လူကြီးမများကိုလည်းအထူးပင်ကျေးဇူးတင်ပါတယ်ရှင်